Hat-trick ပိုင်ရှင်ဆိုလောပါဝင်လာတဲ့ eFootball ရဲ့ Champions League ပတ်အသစ်အားလုံးပဲမင်္ဂလာပါ eFootball ဘိုင် Virus ကောင်းရဲ့ admin Virus ပဲဖြစ်ပါတယ်။ Java Brain နဲ့ server refresh အပြီးမှဆိုရင်တော့ဒါလက်ရှိပေါ့နော် Champions League ပြိုင်ပွဲတွေကလည်း playoff အဆင့်တွေပြီးဆုံးသွားခဲ့ပြီ။ဒီ playoff အဆင့်မှာအကောင်းဆုံးခြေစွမ်းပြခဲ့တဲ့ကစားသမားတွေအတွက်ပေါ့နော် European Club Championship ဆိုတဲ့ပတ်အသစ်တစ်ခုကို eFootball အနေမိတ်ဆက်ပေးခဲ့ပါတယ်။ဒီပတ်ထဲမှာဆိုရင်တော့ highlight player အနေနဲ့ကတော့ Real Madrid အသင်းရဲ့ကွင်းလင်ခံစစ်ကစားသမား Chouamani ပါတယ်။ပြီးတော့ Atletico တိုက်စစ်မှုဆိုလောပါတယ်။ပြီးတော့ PSG နောက်ခံလူပေါ့နော် Marquinhos ကိုပါတယ်ပေါ့နော်။ပြီးတော့ Galatasaray အသင်းတိုက်စစ်မှု Osimhen လည်းပါပါတယ်။ပြီးတော့ Newcastle အသင်းက Portman Juventus အသင်းက Locatelli ပေါ့နော်ဒီလိုကစားသမားမျိုးတွေအပြင်တခြားကစားသမားမျိုးတွေလည်းပါဝင်တာကိုတွေ့ရပါတယ်ဒီထဲမှာတော့ပရိသတ်တွေအလိုချင်ဆုံးကတော့ Chouamani ပေါ့နော် Real Madrid အသင်းပရိသတ်တွေဆိုရင်တော့ Chouamani ကိုလိုချင်ကြမယ်ပြီးတော့ဒါ PSG အသင်းရဲ့နောက်ခံလူပေါ့နော် Marquinhos ရဲ့ကလည်းဒါမစိုးဘူးလို့တော့ပြောလို့ရပါတယ်ဒါကြောင့်မလို့ကျွန်တော်ကတော့ဒီ PEP ကိုကျွန်တော်ဖောက်ကြည့်မယ်ပေါ့နော်အခုလာနေတဲ့ဒီ European Club Championship ဟာဆိုရင်တော့ကျွန်တော်တို့ပေါ့နော်ဒါသူပေးတဲ့ test တွေကိုလုပ်မယ်ဆိုရင် free တစ်ချိန်ဖောက်ခွင့်ရမှာလည်းဖြစ်ပါတယ်အဲဒါကြောင့်မို့ကျွန်တော်ဒီ free တစ်ချိန်နဲ့ဖောက်လိုက်တဲ့အချိန်မှာတော့ဒါ93 rating ကွင်းနဲ့ခံစစ်ကစားသမား Atletico Madrid အသင်းရဲ့ Cardozo ပေါက်ပါတယ်ဗျ Cardozo ကပေါ့နော်ဒါ Atletico Madrid အသင်းနဲ့ Club Brugge အသင်းတို့ရဲ့ပွဲစဉ်မှာပေါ့နော်သူကိုယ်တိုင်လည်းတကိုးသွင်းပြီးတော့ခြေစွမ်းပြခဲ့တဲ့ကစားသမားတစ်ယောက်ပဲဖြစ်ပါတယ်ပေါ့နော်ဒီနေ့မှတင်ဆက်ပေးခဲ့တာကတော့ကျွန်တော်တို့ဒါ eFootball နဲ့အသစ်ထွက်ရှိလာတဲ့ European Club Championship ဆိုတဲ့ပတ်အကြောင်းပဲဖြစ်ပါတယ်ကျွန်တော်ရဲ့ပေါ့နော်ဒါ eFootball မှာ Virus account ကို follow လုပ်ထားကြတဲ့လူတွေထဲမှာရောအခုလာနေတဲ့ European Club Championship ပတ်ကနေဘာ player တွေကို free ပေါက်ခဲ့ကြလဲဆိုတာကိုလည်း comment မှာဝင်ပြီးတော့မှန်းခဲ့ကြပါဦးလို့တောင်းဆိုလိုက်ရပါတယ်